မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးသွားမယ်သိမ်းမအောင်ပါဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့မန္တလေးကျောက်ဖြူရထားလမ်းစီမံကိန်းအပါအဝင်စာချုပ်6ခုကိုတရုတ်နိုင်ငံသားရေးဝန်ကြီးခီးစဉ်တွင်လက်မှတ်ရေးထိုးခဲ့တဲ့ဆိုတဲ့သတင်းမြန်မာအတွက်ရွမ်3တန်းတန်ကိုဗစ်ကာကွယ်တိုက်ဖျက်ရေးစစ်ပစ္စည်းနဲ့ကာကွယ်ဆေးအလုံးရေ3သိန်းတရုတ်ကပံ့ပိုးမယ်ဆိုတဲ့သတင်းအစီကမြကို0မိုင်အပါအဝင်ကိုဗစ်စစ်ဆေးကိန်းများမှာယောဂစစ်ဆေးပေးခြင်းလုံးဝမရှိကြောင်းတိုင်းကျန်းမာရေးမှုပြောရဲဆိုတဲ့တင်ဇန်နဝါရီ18ရက်ကစပြီးစေတက္ကသိုလ်နောက်ဆုံးနှစ်အပိုင်းခါခွေတင်နန်းများပုံမှန်တိုင်းပြန်ဖွင့်သွားမယ်ဆိုတဲ့တင်ကိုဗစ် -19 ကူးစက်မှုများပြားလာတာကြောင့်မလေးရှားပြည်ရင်ကအရေးပေါ်အခြေအနေကြေညာရဲဆိုတဲ့တင် WHO ကိုဗစ်ဆိုင်ရာကျွမ်းကျင်အဖွဲ့ဇန်နဝါရီ14ရက်နေ့ရောက်ရှိမယ်လို့တရုတ်ပြောရဲဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်မလေးရှားကျောက်ဖြူရထားလမ်းစီမံကိန်းအပါအဝင်စာချုပ်6ခုကိုတရုတ်နိုင်ငံသားရေးဝန်ကြီးခီးစဉ်တွင်လက်မှတ်ရေးထိုးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့တရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီတို့တွေ့ဆုံခဲ့စဉ်မှာဖွံ့ဖြိုးရေးလုပ်ငန်းများအတွက်စာချုပ်6ခုလက်မှတ်ရေးထိုးခဲ့တယ်လို့အတိုင်ပင်ခံရုံးရဲ့သတင်းထုတ်ပြန်ချက်တွေအရသိရပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့တရုတ်ပြည်သူ့သမ္မတနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီတို့သည်ဇန်နဝါရီလ17ရက်နေ့ညနေပိုင်းအချိန်ကသမ္မတအိမ်တော်ရှိတန်တမန်ဆောင်အခမ်းအနားမှာလက်ခံတွေ့ဆုံခဲ့ပြီးနောက်စာချုပ်6ခုကိုလက်မှတ်ရေးထိုးခဲ့တာပါတရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီရဲ့ယခုခရီးစဉ်တွင်မြန်မာတရုတ်နှစ်နိုင်ငံကြားစီးပွားရေးနဲ့နည်းပညာပူးပေါင်းဆောင်ရွက်ရေးဆိုင်ရာစာချုပ်အပါအဝင်မြန်မာတရုတ်နှစ်နိုင်ငံကြားစီးပွားရေးနဲ့ကုန်သွယ်ရေးပူးပေါင်းဆောင်ရွက်ရန်9နှစ်ဖွံ့ဖြိုးမှုအစီအစဉ်တို့ကိုလက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါတယ်ဒါအပြင်မန္တလေးကျောက်ဖြူရထားလမ်းစီမံကိန်းဖြစ်နိုင်ခြေလေ့လာမှုဆိုင်ရာနားလည်မှုစာချုပ်လွှာကျေးလက်လန်ဒရာဖွံ့ဖြိုးတိုးတက်ရေးစီမံကိန်းများဖြစ်နိုင်ခြေလေ့လာမှုဆိုင်ရာအစည်းအဝေးမှတ်တမ်းလွှာအပြင်ကချင်ပြည်နယ်ပြည်တွင်းနေရစွန့်ခွာသူများပြည်내နေရာချထားရေးအတွက်ငွေကြေးအထောက်ပံ့ပေးရရေးစာလွှာနဲ့တရုတ်တိုးမဲ့ချင်းငွေပြင်ဝယ်ယူတဲ့လူစီးရထားတွေများဆိုင်ရာစာလွှာများကိုလက်မှတ်ရေးထိုးလဲလှယ်ခဲ့ကြတယ်လို့လည်းဆိုပါတယ်။ထို့နောက်မြန်မာတရုတ်အေးဒူပူများအတိုင်ဝန်းထူထောင်နိုင်ရေးအတွက်လုပ်ငန်းစီမံချက်ကိုနိုင်ငံတော်အဆင့်ခီးစဉ်များစီစဉ်သည့်အခါလက်မှတ်ရေးထိုးသွားနိုင်သည့်အခြေအနေများပြင်မြန်မာတရုတ်စီးပွားရေးစင်ကြံစီမံကိန်းများနဲ့နှစ်နိုင်ငံလမ်းပန်းဆက်သွယ်ရေးဆိုင်ရာအခြေခံအဆောက်အဦစီမံကိန်းများအပါအဝင်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးစီမံကိန်းများကိုအရှိန်ဟုန်မပြတ်ဆက်လက်အကောင့်ထဲဖော်နိုင်ရေးတို့ကိုလည်းဆွေးနွေးသွားခဲ့ကြတာလည်းဖြစ်ပါတယ်။မြန်မာအတွက်ရွမ်3တန်းတန်ကိုဗစ်ကာကွယ်တိုက်ဖျက်ရေးဆေးပစ္စည်းနဲ့ကာကွယ်ဆေးအလုံးရေ3သိန်းတရုတ်ကပံ့ပိုးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံရဲ့ COVID-19 ရောဂါကာကွယ်တိုက်ဖျက်ရေးလုပ်ငန်းများအတွက်ရွမ်3တန်းတန်ဖိုးရှိ COVID-19 ရောဂါတိုက်ဖျက်ရေးဆိုင်ရာဆေးပစ္စည်းများနဲ့မြန်မာပြည်သူများအတွက် COVID-19 ရောဂါကာကွယ်ဆေးအလုံးရေ3သိန်းကူညီပံ့ပိုးသွားမယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီရဲ့ပြောကြားချက်အရသိရပါတယ်။တရုတ်ပြည်သူ့သမ္မတနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီသည်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့ခီးစဉ်ပထမရက်ကနေပြည်တော်မှာတွေ့ဆုံခဲ့စဉ်ထည့်သွင်းပြောကြားခဲ့တာပါ။ထို့သောတွေ့ဆုံခဲ့စဉ်နှစ်နိုင်ငံကြား COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းများမှာဆက်လက်ပူးပေါင်းဆောင်ရွက်သွားရေးနဲ့တရုတ်နိုင်ငံမှမြန်မာနိုင်ငံ COVID-19 ရောဂါကာကွယ်တိုက်ဖျက်ရေးလုပ်ငန်းများအတွက်ရွမ်3တန်းတန်ဖိုးရှိ COVID-19 ရောဂါတိုက်ဖျက်ရေးဆိုင်ရာဆေးပစ္စည်းများနဲ့မြန်မာပြည်သူများအတွက် COVID-19 ရောဂါကာကွယ်ဆေးအလုံး3သိန်းကူညီပံ့ပိုးသွားရေးကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။ထိုတွေ့ဆုံပွဲသို့သမ္မတနဲ့အတူပြည်ထောင်စုဝန်ကြီးများဖြစ်ကြတဲ့ဦးမင်းသူဦးတောင်ထွန်းဦးကျော်တင်ဦးတန့်စင်မောင်နဲ့တာဝန်ရှိသူများတက်ရောက်ခဲ့ကြပြီးတရုတ်နိုင်ငံသားရေးဝန်ကြီးနဲ့အတူမြန်မာနိုင်ငံဆိုင်ရာတရုတ်တန်မတ်ကြီးမစ္စတာချန်ဟိုင်နဲ့အစည်းအမြင့်အရာရှိကြီးများတက်ရောက်ခဲ့တယ်လို့သိရပါတယ်။ထို့နောက်မြန်မာနိုင်ငံသို့ဇန်နဝါရီလ17ရက်နေ့မှစတင်ပြီး2ရက်ကြာလာရောက်တဲ့တရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့သည်ယနေ့ဇန်နဝါရီလ12ရက်နေ့နေ့လယ်ပိုင်းအချိန်မှာနေပြည်တော်လေဆိပ်မှတစ်ဆင့်ပြန်လည်ထွက်ခွာသွားခဲ့တာလည်းဖြစ်ပါတယ်။အိမ်စီးကားများကို0မိုင်အပါအဝင်ကိုဗစ်စစ်ဆေးဂိမ်းများမှာယောဂစစ်ဆေးပေးခြင်းလုံးဝမရှိကြောင်းတိုင်းကျန်းမာရေးမှုပြောတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မန္တလေးအမြန်လမ်းရှိ0မိုင်မှာကိုဗစ်စစ်ဆေးဂိတ်ပါဝင်ရန်ကုန်အဝင်ထွက်စစ်ဆေးဂိတ်များမှာအိမ်စီးကားများကိုယောဂစစ်ဆေးပေးခြင်းလုံးဝမရှိကြောင်းရန်ကုန်တိုင်းပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမြင့်ရဲ့ပြောပြချက်အရသိရပါတယ်။ပြီးခဲ့သည့်ရက်သက်ပတ်အတွင်းကသတင်းမီဒီယာအချို့မှာ0မိုင်အပါအဝင်ရန်ကုန်ဝင်ထွက်ဂိတ်အချို့မှာအိမ်စီးကားများကိုကိုဗစ်ရောဂါရှိမရှိစစ်ဆေးပေးနေသည့်ဆိုသည့်သတင်းပေါ်ဒေါက်တာထွန်းမြင့်ကရှင်းလင်းပြောကြားခဲ့တာပါ။ကျွန်တော်တို့မီဒီယာတစ်ခုကနေပြီးတော့9ရက်နေ့ထင်ပါတယ်။အိမ်စီးကားတွေကိုစစ်ဆေးပြီးတော့လွတ်ပြီးတဲ့0မိုင်မှာဆိုပြီးကျွန်တော်တို့တွေ့လိုက်ပါတယ်။မဟုတ်ပါဘူး။နော်။ကျွန်တော်တို့အနေနဲ့ကတော့ခရီးသွားလုပ်ငန်းဆိုတဲ့နေရာမှာလေကြောင်းနဲ့ခရီးသွားတဲ့လုပ်ငန်းဒါဖွံ့ဖြိုးတိုးတက်စေရေးအတွက်ကိုတော့
လေကြောင်းနဲ့ခီးသွားတဲ့လူတွေကိုကျွန်တော်တို့ကဒါစစ်ဆေးပေးပါတယ် private sector ကိုပေးလိုက်တာဖြစ်ပါတယ်ဒါပန်းလှိုင်ဆေးရုံနဲ့ NHEP ပေါ့လေ NHEP ဆိုလို့ရှိရင်တော့ tourist Burma မှာပေါ့ဒီဥစ္စာစစ်ဆေးဆောင်ရွက်တာဖြစ်ပါတယ်အခုန0မိုင်မင်းလွင်ကုန်းเนาะကျွန်တော်တို့မီးနှင်းကြောင်ကန်ကုန်းကျွန်တော်ဟိုထန်းတပင်ဘက်ကောပေါ့လေဒါတွေအားလုံးကတော့ကျွန်တော်တို့အိမ်စီးကားတွေလုံးဝပေးမစစ်ဘူးကျွန်တော်တို့ရဲ့ဒီကုန်စည်စီးဆင်းမှုလွယ်ကူမြန်ဆန်ရေးပေါ့လေဒါအတွက်ကိုကျွန်တော်တို့ကကုန်တင်ကားတွေနဲ့စီပေါစာကားဒီကကားဒရိုင်ဘာတွေနဲ့ကျွန်တော်တို့စပယ်ယာတွေကိုပဲကျွန်တော်တို့စစ်ဆေးပေးတာဖြစ်ပါတယ်အိမ်စီးကားတွေလုံးဝစစ်ဆေးပေးခြင်းမရှိပါဘူးဟိုမီဒီယာများလဲကျွန်တော်တို့ဟိုမေးမြန်းကြည့်ရင်ကျွန်တော်တို့တာဝန်ရှိတဲ့သူဒီအထူးသဖြင့်တော့ရန်ကုန်တိုင်းကျန်းမာရေးဦးစီးဌာနကိုမေးမြန်းရင်လဲကျွန်တော်တို့အနေနဲ့ဖြေကြားပေးပါမယ်ဟိုသတင်းမှားတွေလည်းမဖြန့်ချီဖို့အတွက်ကျွန်တော်တို့ဒီလိုဖြန့်ချီခဲ့တဲ့သူတွေအားလုံးကိုပေါ့လေကျွန်တော်တို့ဟိုမေတ္တာရက်ခံပါတယ်ဒါတော့မလုပ်သင့်ပါဘူးပြည်သူလူထုတွေနဲ့ကမောက်ကမဖြစ်မဲ့အခြေအနေတွေဒါတွေကမသင့်တော်ပါဘူး0မိုင်ပါဝင်ရန်ကုန်ဝင်ထွက်မှာထားရှိတဲ့စစ်ဆေးရေးဂိတ်တွေမှာအိမ်စီးကားတွေကိုလုံးဝစစ်ဆေးပေးခြင်းမရှိပါဘူးသတင်းမှားတွေကိုအခုလိုမျိုးမဖြန့်ချီဖို့ကိုလည်းမေတ္တာရက်ခံပါတယ်ပြည်သူတွေအနေနဲ့ကမောက်ကမဖြစ်မဲ့အခြေအနေတွေဒါတွေကမသင့်တော်ပါဘူးလို့၎င်းကပြောပါတယ်0မိုင်မင်းလွင်ကုန်းမီနင်းချောင်းကန့်ကုန်းနဲ့ထန်းတပင်ဘက်ရှိအဝင်ထွက် COVID-19 စစ်ဆေးရေးဂိတ်များမှာကုန်စည်စီးဆင်းမှုလွယ်ကူမြန်ဆန်စေရေးအတွက်ကုန်တင်ယာဉ်မှာရင်မောင်းနဲ့ရင်နောက်လိုက်များကိုသာစစ်ဆေးပေးခြင်းဖြစ်တယ်လို့သိရပါတယ်လက်ရှိချိန်မှာလေကြောင်းခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်စေရေးအတွက်လေကြောင်းဖြင့်ခီးသွွားမည့်သူများကိုပုဂ္ဂလိကကဏ္ဍအနေနဲ့ပန်းလိုင်ဆေးရုံနဲ့စုလေဖျားနိရှိ tourist Burma ဘေးတင်မှာစစ်ဆေးပေးလျက်ရှိနေတာလည်းဖြစ်ပါတယ်ဇန်နဝါရီ18ရက်ကစပြီးစစ်တပ်တို့နောက်ဆုံးနှစ်အပိုင်းခခွေတင်နန်းများပုံမှန်တိုင်းပြန်ဖွင့်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ဇန်နဝါရီလ18ရက်နေ့ကစပြီးစစ်တပ်တို့နောက်ဆုံးနှစ်အပိုင်းခခွေတင်နန်းများပုံမှန်တိုင်းပြန်ဖွင့်သွားမယ်လို့ကြမ်းပိုင်နဲ့အောက်စားဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်တွေရသိရပါတယ်စစ်တပ်တို့နဲ့သွားဘက်ဆိုင်ရာစစ်တပ်တို့များမှာနောက်ဆုံးနှစ် MBBS အပိုင်းခခွေ6/2019နဲ့နောက်ဆုံးနှစ် BDS 1/2020ပုံမှန်တင်နန်းများကိုကိုဗစ်ကာကွယ်ထိန်းချုပ်ရေးနည်းလမ်းများနဲ့ညီပြန်လည်ဖွင့်လှစ်သွားမှာပါကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအနေနဲ့စစ်တပ်သူများနဲ့တွားဘက်ဆိုင်ရာစစ်တပ်သူများမှာဖွင့်လှစ်လျက်ရှိတဲ့ပွဲကြိုတင်နန်းများအားလုံးကို2020ပြည့်နှစ်မတ်လမှစတင်ကရပ်နားခဲ့တယ်လို့သိရပါတယ်ယခုကဲ့သို့ပြန်လည်ဖွင့်လှစ်သည့်အခါစစ်တပ်သူចောင်းသားចောင်းသူများသည်ចောင်းသားចောင်းသူချင်းချင်းသာမကလူနာများနဲ့ထိတွေ့ဆက်ဆံပြောဆိုရမှာဖြစ်တာကြောင့် COVID-19 ကာကွယ်ထိန်းချုပ်ရေးဆိုင်ရာစည်းကမ်းများကိုတိကျစွာလိုက်နာကြစေရန်အထူးလေးထားဆောင်ရွက်သွားမှာဖြစ်တယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကသတင်းထုတ်ပြန်ထားတာလည်းဖြစ်ပါတယ်။ကိုဗစ်ကူးစက်မှုများပြားလာခြင်းကြောင့်မလေးရှားဘီရင်ကအရေးပေါ်အခြေအနေကြေညာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မလေးရှားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုများပြားလာတာကြောင့်ရောဂါတိုက်ဖျက်ရေးအတွက်တနိုင်ငံလုံးအရေးပေါ်အခြေအနေကိုမလေးရှားဘီရင်ကကြေညာခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါတိုက်ဖျက်ရေးအရေးပေါ်အခြေအနေကြေညာပြီးနောက်မှာမလေးရှားနိုင်ငံမှာညမထွက်ရအမိန့်များသို့မဟုတ်စစ်တပ်အုပ်ချုပ်မှုရှိလိမ့်မှာမဟုတ်ကြောင်းဝန်ကြီးချုပ်မူဟီတင်ဟာဆင်ကပြောပါတယ်။မျိုးသားရုပ်မြင်သံကြားနဲ့ဆိုရှယ်မီဒီယာစာမျက်နှာများပေါ်မှာထုံလွှင့်တဲ့အထူးမိန့်ခွန်းမှာလွတ်လပ်ရေးကော်မတီရဲ့အကြံပြုချက်များပေါ်အခြေခံပြီးအရေးပေါ်ရုပ်သိမ်းပြီးသည့်နဲ့အထွေထွေရွေးကောက်ပွဲကိုခေါ်ယူသွားမယ်လို့အမကန်ချက်ပေးခဲ့ပါတယ်။အရေးပေါ်အခြေအနေမှာဩဂုတ်လ1ရက်နေ့ထိကြာမြင့်မှာဖြစ်ပြီးကူးစက်ပြန့်နှံ့မှုအခြေအနေပေါ်မူတည်ပြီးထိုရက်ထက်ပိုစောနိုင်ကြောင်းဘရင်နန်းတော်အုပ်ချုပ်ရေးအာမတ်ဖာဒီကပြောပါတယ်။ယမန်နေ့ကဘရင်ဆူတန်အဗ်ဒူလာနဲ့ဝန်ကြီးချုပ်မူဟီတီဟာဆန်တို့နန်းတော်မှာတွေ့ဆုံခဲ့ပြီးနောက်ဘရင်ကအရေးပေါ်အခြေအနေကြေညာရန်ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်။မနေ့ကညနေ9:00နာရီခွဲကနေစပြီး45မိနစ်ကြာတွေ့ဆုံဆွေးနွေးခဲ့ရမှာဝန်ကြီးချုပ်ယာဆင်ကပြီးခဲ့တဲ့ဒီဇင်ဘာလနောက်ပိုင်း COVID-19 နေ့အလိုက်ကူးစက်မှုတွေမြင့်တက်နေတာကိုထိန်းချုပ်ဖို့အတွက်အစိုးရအဖွဲ့ရဲ့အဆိုပြုထားတဲ့အစီအစဉ်တွေကိုတင်ပြခဲ့တယ်လို့အာမတ်ဖာဒီကပြောပါတယ်။လက်ရှိချိန်ထိမလေးရှားမှာ COVID-19 ကူးစက်ခံရသူ338,000နဲ့သေဆုံးသူ955ဦးရှိခဲ့ပြီးအရှေ့တောင်အာရှဒေသတွင်ကူးစက်မှုတတိယအများဆုံးနိုင်ငံလည်းဖြစ်ပါတယ်။ WHO ကိုဗစ်ဆိုင်ရာကျွမ်းကျင်အဖွဲ့ဇန်နဝါရီ14ရက်နေ့ရောက်ရှိမယ်လို့တရုတ်ပြောတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ COVID-19 ကူးစက်မှုဇစ်မြစ်ကိုစုံစမ်းနေတဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO နိုင်ငံတကာကျွမ်းကျင်သူတွေပါဝင်တဲ့အဖွဲ့ဟာဇန်နဝါရီ14ရက်နေ့ကြာသပတေးနေ့မှာတရုတ်နိုင်ငံကိုရောက်ရှိမယ်လို့တရုတ်မျိုးသားကျန်းမာရေးအာဏာပိုင်တွေကပြောကြားခဲ့ပါတယ်။အဆိုပါအဖွဲ့ဟာကနဦးကယခုနှစ်ဇန်နဝါရီစောပိုင်းကတရုတ်နိုင်ငံကိုလာရောက်ဖို့စီစဉ်ထားပေမဲ့တရုတ်နိုင်ငံဘက်ကဝင်ခွင့်မပြုခဲ့တာကြောင့်ရောက်ရှိမှုနှောင့်နှေးခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဘက်ကကမ္ဘာ့ကျန်းမာရေးအဖွဲ့အကြီးအကဲတက်ဒရိုစ်ကလည်းဘေကျင်းဆိုရကစုံစမ်းရေးအဖွဲ့ဝင်ခွင့်မပေးတာကြောင့်ကြန့်ကြာနေခဲ့တယ်လို့ဝေဖန်ခဲ့ပါတယ်
တရုတ်မျိုးသားကျန်းမာရေးအဖွဲ့ကတရားဝင်ရောက်ရှိလာမယ့်အကြောင်းကြေညာခဲ့ပေမဲ့ခီးစဉ်သေးစိတ်နဲ့ပတ်သက်ပြီးတရားဝင်ဖော်ပြခဲ့ခြင်းမရှိပါဘူးတရုတ်သိပ္ပံပညာရှင်တွေက WHO အဖွဲ့နဲ့အတူ COVID-19 မူလအဆင့်မြစ်ရှာဖွေရမှာပူးပေါင်းသွားမယ်လို့ပြောပါတယ်လက်ရှိဖြစ်ပွားနေတဲ့ COVID ကူးစက်ရောဂါဟာ2019ခုနှစ်နှောင်းပိုင်းကတရုတ်နိုင်ငံအလယ်ပိုင်းဝူဟန်မြို့မှာစတင်ဖြစ်ပွားခဲ့ပြီးဟွာနန်ပင်လယ်စာဈေးနဲ့ဆက်ဆက်နေပါတယ်ပြီးခဲ့တဲ့နှစ်ကစတင်ပြီးနိုင်ငံတကာကျွမ်းကျင်ပညာရှင်10ဦးပါဝင်တဲ့အဖွဲ့ဟာ virus ပိုးဟာလူနဲ့တိရစ္ဆာန်တွေကိုကူးစက်ခြင်းအကြောင်းစုံစမ်းစစ်ဆေးဖို့သူတေသနပြုလုပ်ခဲ့ကြပြီးတရုတ်နိုင်ငံမှာစစ်ဆေးဖို့ WHO နဲ့တရုတ်ဆိုရတို့သဘောတူညီမှုရရောက်ရှိလာတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။